ညီမလေးညီမလေးမောင်မလေးလားဟုတ်ကဲ့ပါအကိုဟာမောင်မလေးဆိုကိုတားချစ်တာကိုအပေါ်တပြော့မနေနဲ့အကိုကလေးပမာမကိုတွေ့ပမာမကိုလည်းချစ်တယ်အရင်မကိုတွေ့ကရင်မကိုလည်းချစ်တယ်ကလာမကိုတွေ့ကလာမလည်းချစ်တယ်လာမကျပါလာမကျပါ၅၆အားမလာထဲလားအားမလာထဲလားအားအားမအားမနှာခေါင်းမိုးနှာခေါင်းမိုးချလိုက်တော့မယ်နှာခေါင်းမိုးချလိုက်တော့မယ်ပေါ်ပါစေဗိုလ်ကြီးကိုတဲမနေ့ကညအချင်းမူတူနဲ့ဘာရီဆဲနေရလဲပေါ့တဲထင်လို့ပါဘာမထင်တာလဲကိုအချင်းမူတူနဲ့ဆိုတာဟုတ်တယ်လားအိတ်မရလို့ဘာလို့အိတ်မရတာနေ့လေကအိတ်ထားလို့နေ့လေကဘာလို့အိတ်တာညအိတ်မပြောလို့လေညဘာလို့အိတ်မပြောတာနေ့လေကအိတ်ထားလို့အကိုတမယာတိကချင်းနေနော်ခင်ဗျားတော့ချင်းစီရမကောင်းပါဘူးဘာဖြစ်လို့လဲကျွန်တော်စင်ကယ်မန်းတိရတော့ခင်ဗျားရည်စားစကားလာမပြောဘူးလေချစ်လားလို့ချစ်တယ်လို့တိုက်နဲ့ကားပေးမလားကားနဲ့တိုက်ပေးမယ်ဟုတ်ဒီမှာဟိုအမမြန်မာစကားပြောရလားမသိခင်ဗျာဆက်မြန်မာစကားအော်ကျမမြန်မာစကားမပြောတတ်ဘူးရှင်อ๋อดุขะเว้ยเปียจนว่าบูดายุบลุตั้วแล้วรู้ติจินโหลอ๋ออะล่ะสุญินลีดีบักโกตั้วฮะโหบักโกกล้วยอ๋อโหท่องนายอกเองอะนามาญมาสกาเป็ดแต่ละฤทธิ์สิไอ้มาเมจิไล่บาตะเช็ดละเปียมองเลยมองเลยยี้ได้สิล่ะไม่สิอูเปียอะสิมารู้ต้วยมะล่ะอามาเลยต้วยมาพอห่มเดยังฉิดตามาโหยังเหล่งมาล่ะเว้ยဟဲ့ငါဘာကြည့်ညာလဲဘာကြည့်ညာလဲလို့မင်းနေလေငါစိတ်မရှင်တခါတရားရောက်ခေါ်ပြီးလက်မထိုးလိုက်ဘာမှန်နေလဲဟမ်ရှင်ကတရားခေါ်ကလူမိုက်ဆိုတာဟုတ်လားဘာဟုတ်တယ်လေကျမခုကျေးစားလာငါတာဒါမဲ့ရှင်ကလူမိုက်ဆိုတာဘယ်လိုယုံပြရမလဲဘာနဲ့တသက်ပြမှာလဲလူမိုက်ပါဆိုဘာနဲ့တသက်ပြမှာလဲဆိုတော့နင့်ကိုစာမနှင်းချင်းပြရမှာလားนี่สลิดติยิดิไม่ต้องเลยห่างาไม่ใจกูงารู้จอกจาลีดิตอกซาบูด้วยโนนายงานวะขึ้นปิゅทาเนาะปังงาขึ้นปิゅไหนกูโอ้โนบ้าเลยเนี่ยนายงานวะปงกันน่ะล่ะเอ้อดิมาရှင်อ่ะเดียวกว่าก็หลุมไม้สัวห่มล่ะปังห่มแหละจม้าขู่เจ้ซาล่ะงาดาดาแม้ရှင်อ่ะหลุมไม้สัวบ่รู้ยอมบ่ยามเลยบาเนตะติปะมาเลยหลุมไม้บาสู่บาเนตะติปะมาเลยสรเนี่ยอ๋อสามเณรจีนปะมาล่ะသုံးမစကားရေမနေ့ကမှပြောဗျာသူမလိမ်ပါခြင်းသေးဘူးဟာမိကြီးရဲ့ရောက်နေဘယ်တော့လိမ်မှာပါလဲကွာကျုံမိုက်နေမှာမဟုတ်ပဲဗျာကျုံမမသိဟာအဲ့လိုမသိတာအစိုးဆုံးကွာအရသမားရင်းရင်းသုံးမတာပို့ဆိုတယ်ဘယ်မှာလဲပြန်ကောင်းလာမှာမဟုတ်တော့ဘူးမိမဟဲ့ဘလူးဘလူးခေါ်လိုက်တယ်ပြောခေါ်လိုက်စမ်းမိမလို့ဟဲ့ကြီးစံကြီးစံသူနဲ့ငါနဲ့လည်းမသိဘဲနဲ့ရှက်လည်းမရှက်ဘူးမိမလာခေါ်နေတော့ဟာခင်ဗျမိမမို့လို့ယောက်ျားလာမိမလीအေးလေမိမမို့လို့မိမလို့ဟဲ့ဘောင်းမိချက်လိုက်တော့ဟဲ့ဘာလို့မလို့လဲဘောင်းမိချက်လိုက်တော့ဟာနေရလဲရှက်စရာကြီးဟဲ့ဒီမှာထမိန်ဝယ်လာလို့နင်းထမိန်လဲခိုင်းလို့လေဘာဖြစ်တာရုပ်ကဘာတမိဦးနောက်ကိုဘာလို့ခဏခဏလိုက်နေတာလဲကွာအဲ့လိုတော့မပြောပါနဲ့ဦးရဲ့တမိမှာစားလဲဦးစိတ်တွားလဲဦးစိတ်အရာရာမှာဦးကလွတ်မို့ထားတော့တမိဘလို့နေရမှာလဲလို့ဟောတမိပြောလိုက်တဲ့စကားပြန်စဉ်းစားကြည့်ဦးကွာဦးတို့ယောက်ျားလေးတွေရဲ့အတင်းနှလုံးကကြောက်စိတ်ရုံမဟုတ်ဟဲချောလိုက်တာအကိုအကိုမမိမရှိလားကိုမိမလားကိုမိမမရှိပါဘူးအဲ့ဒါဆိုအကိုကလူပြိုပေါ့ဟဲ့အင်းမဟုတ်ပါဘူးကိုမိမဈေးတွားလို့ပါအမအမဟိုအမကော်ဖီလေးပါတောင်းရင်ရှင်းတုံလားဟင်းနည်းနည်းတော့တုံတာပေါ့ကျွန်တော်ကတော့အမောက်တူတိုင်းရှင်းခုံးနေဗျာဟေးလာလာလေဘာလို့နားပြမီနောက်တရငါးမြားနေရမြင်ရတဲ့နဲ့မင်းကလေတီကောင်ရင်ဆွနေတာကွာအာမင်းကလေငါလာပြီးဆောက်ရမတိုက်နဲ့ဟင်းငါးမြားနေမြင်တာနဲ့မင်းကတီကောင်ရင်ဆွနေတာမင်းအဲ့ဒါငါ့ကိုတက်ဆောက်ရတိုက်တက်တက်ဆောက်ရတိုက်ကွာမင်းတက်တက်ဆောက်ရတိုက်ညီမလေးညီမလေးရှင်းအချို့တွေရမစားနဲ့နော်ညီမလေးချွတ်ချက်မအောင်ကိုကြီးစိတ်ပူနေလားညီမလေးချွတ်ချက်မအောင်ကိုကြီးစိတ်ပူနေမှာမဟုတ်ဘူးညီမလေးမချွတ်တတ်မအောင်ပဲကိုကြီးစိတ်ပူနေအမိုက်ကျွန်တော်တခုလောက်ကူညီပါလားကျွန်တော်လေးမကြခင်မင်္ဂလာဆောင်တော့မှာမလို့ငါတို့သမီးလောက်ခိုင်းတော့မယ်နဲ့တူပါတယ်
不干谁掉了露露不腻吧戴丽哥哥这口没买了戴丽买了一匹马了棒哥哥来提包开没声音戴丽把路进来提了吗你那有嘛呢？这都卡。没来吃对面嘞，再不来刚好也该罢了。你来弄对面哦，我来说的的，你不来再接的，你先走。Hello。Hello， 对，你讲嘞啦。棒。讲嘛嘞，哥耶。棒。哎妈的，咱呢在哥们系统不都那泡边的嘞？对呀，不都那慢慢泡边嘛哦。哎。他们没拉泡边的都留了，到哪路来看别来的？有人，妈呀！我也那么交易，现在来了妈，妈来接呀我们。呀，没老高苗的，我现在来了，咱俩怎么干了不过？哼。OK， 啥的呀？比啦。OK。OK， 打算没没没来点呢，卡多多皮呀没。好。皮。地包米也米皮阿弟那没法嘞，卡得断。有人。哥哥，这段也被记录下了。下了不？阿妈，帮你加一批他来。你这个年纪，我嘛年纪大，你看这个样子，哦，原来是白的，是嘛？阿妈，你莫来的呀。ตาเปล่าชีวิตเลยไปลามันไม่แน่นอนกูยี่เนี่ยตุยลูชินยิ้มอะไรมองลี่เนี่ยตุยลูชินมามาเว้ยเนาะฮารุบอกฮารุชิตินาลูชิเม่นิชินาลูนิเม่ตาดีไปลามันไม่แน่นอนเชียนดูเว้ยไม่มีนะแม่ประตูเลยตุดูเลยฮะมาหูเลยเจี๊ยอ๋อมาลีเจี๊ยอ๋อเนาะไม่มีตาเปล่าเลยตาเนี่ยไม่มีอะไรจีไร